Hello, mới bà sẽ aku lo mi bono aya pu ai den lu ya di ma sibin cha le mi ya si tha le mi ya bono to to pu le bono gou paw ma ba sibin ma ko ma cha chin ne ani tha myo ma so yin mwe aku lo pya le satong le thong ji bono di satong le ka yin nang pi ma cha twa u bono ayan ko ma le lwe ku ye bono pathama u so sibin le ko aku lo myo myin ya de a tai le bono sibin le ko si si pi yin aku lo myo le lein bono ko gaလိန်ရတာကိုတိတ်အစင်မပြေလောက်ဘူးထင်ရင်ရှစ်မီလေးထိုးပေါ့နော်ရှစ်မီလေးထိုးမယ်ဆိုရင်လည်းရတယ်ပေါ့နော်ဒီလိုမျိုးနှစ်ဖက်ခွဲပြီးတော့ရှစ်မီတစ်ဖက်တစ်ချက်ထိုးပြီးဒီလိုမျိုးလေးရစ်လိုက်ပေါ့နော်ပြီးရင်အမဲစက်ညက်လေးနဲ့ပေါ့နော်ထိုးလိုက်ပါဒီလိုမျိုးလေးလောက်တာလေလုံးဝစပင်လဲပြီမကြလို့အိတ်နေလဲဒီစလုံးကပြီမကြလို့ပေါ့နော်အပူလဲတော်တော်တက်တာရေပေါ့နော်ပြီးတော့ပေါ့ပပလေးပေါ့နော်ကလစ်တွေနဲ့ညက်ထားရင်မှခေါင်းလေးအောင်ပဲပေါ့နော်ဒါလေးဆိုအရန်ကမှပေါ်ပါပါတယ်လိုက်လို့ကြည့်ပေါ့နော်မြင်ရလဲကြည့်တယ်လို့လဲပေါ့နော်ရှင်းစေတယ်ပေါ့နော်အဲ့တော့ဒီစပင်လေးကိုပေါ့နော်နွေရာသီမှာအရန်ပူတဲ့အတွက်ဒီစက်တုံးလေးလိုက်ထုံးကြည့်ပါနော်